ကျွန်တော်အဖွဲ့ကတော့2020တခုနှစ်ဒါဆယ်လာပိုင်းကနေစပြီးတော့မှကျွန်တော်ကတက်ဖွဲ့အနေနဲ့ဒါစတင်တည်ထောင်ခဲ့တယ်ကျွန်တော်တက်ဖွဲ့စတင်တည်ထောင်တော့ကဒါကျွန်တော်မှရဲဘော်အင်အား15ရောင်းနဲ့ဒါစတင်တည်ထောင်ခဲ့တယ်ခင်ဗျာအခုအချိန်မှာဆိုရင်တော့ကျွန်တော်မှဒါရဲဘော်အင်အားဒါတရင်အနေနဲ့ဒါကျွန်တော်ကြောင်းလဲပြီးတော့တည်ထောင်တဲ့အခါမှာအင်အား300နီးပါးတော့ကျွန်တော်မှရှိပါတယ်အဖွဲ့စည်းစတင်တည်ထောင်ပြီးကြတဲ့ကနေဒီနေ့ဒီကျွန်တော်တို့ဒါအာဏာရှင်စနစ်ဆိုးကိုဒါအမြင့်ပါမကျန်းဒါအထောက်ပြဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ဒါတည်ထောင်ခဲ့တာဖြစ်တယ်။အဲ့ဒီလိုတည်ထောင်တဲ့နေရာမှာအာဏာရှင်စနစ်ဆိုးကိုဖန်တီးလာတဲ့ဒီစစ်မိတ်ဆာတွေကိုကျွန်တော်တို့အထောက်ခဲ့တဲ့အခါမှာကျွန်တော်တို့မှာလက်နက်အင်အားမမျှတဘူးမပြည့်စုံတဲ့အတွက်ကြောင့်မို့ကျွန်တော်တို့တွေဒါအလူငွေတွေနဲ့ကျွန်တော်တို့ကဒါဘာလို့လဲဆိုတော့လက်နက်တွေပေါ့လက်နက်ကြီး60မမ120မမအစရှိတဲ့ဒါလက်နက်ကြီးတွေကျွန်တော်တို့ဒါတည်ထောင်ခဲ့ရတယ်တည်ထောင်ပြီးတော့မှဒါစစ်မိတ်ဆာတွေကျွန်တော်တို့ဒါတိုက်ထုတ်ခဲ့ရတယ်ပေါ့အဲ့ဒီကနေတဆင်ကျွန်တော်တို့ဘာလို့ရလဲဆိုတော့ကျွန်တော်တို့ကမိုင်းတွေပေါ့လေဒါလက်လုံးမိုင်းတွေကျွန်တော်တို့တီထောင်ရတယ်လက်လုံးမိုင်းတွေတီထောင်တယ်လက်လုံးမိုင်းတွေနေတဆင်နောက်ပြီးတော့ကျွန်တော်လက်လုံးဒါကွန်ဒိုပေါ့အိန္ဒိယကြီးကိုလုံးပြရတယ်လက်လုံးကွန်ဒိုတစ်နှက်တွေကိုလည်းကျွန်တော်တို့ဒါတီထောင်ပြီးတော့မှဒါစစ်မိတ်ဆာတွေကကျွန်တော်တော်လန်နေရတာဒီနေ့အထိဖြစ်နေပြီဒါတော်လိုင်းရေးဒါတစ်နှစ်ကျော်နှစ်နှစ်ကျော်လာပြီပေါ့တော်လိုင်းနှစ်နှစ်ကျော်လာတဲ့အခါမှာကျွန်တော်ဒီနေ့အချိန်ထိကျွန်တော်တို့တရင်မှာပြည့်စုံမှုရှိလားဆိုတော့မရှိပါဘူးအဓိကပြဿနာကဘာလဲဆိုတော့ကျွန်တော်ကလက်နက်ဒါမပြည့်စုံခြင်းပေါ့ဒါရန်သူနဲ့ဒါဒုံးလူတောက်လူရှင်နိုင်တဲ့လက်နက်ကျွန်တော်တို့မှာမရှိသေးဘူးကျွန်တော်အဖွဲ့မှာဒီနေ့အထိကျလက်နက်အစစ်ဆိုလို့ဒါနှစ်လက်ပဲရှိတယ်ပေါ့နော် M60A1 တစ်လက်ရယ်အိန္ဒိယကာဘိုင်လို့ခေါ်တဲ့ဒါစနိုက်ပါတစ်လက်ပေါ့အဲ့ဒါရယ်ကျွန်တော်မှာနှစ်လက်ပဲရှိတယ်ပေါ့ကျွန်တော်တို့ကတော့လက်လုံးခွန်တို့တွေလက်လုံးမိုင်းတွေလက်လုံးလက်နက်ကြီးတွေနဲ့ဒါအခုချိန်ထိဒါမဆုံးမညွန့်ဒါတော့လန်တိုက်ခိုက်နေတဲ့အနေအထားဖြစ်နေကြအခုရောင်းချမဲ့အပိုင်းမှာကျွန်တော်တို့ရဲ့ဒါဟိုထီအားတလက်ထီတစောင်းထီလက်မှတ်တစောင်းလည်းဒါမြန်မာငွေ2000ကျပ်လုံးနဲ့ရောင်းချတာကျွန်တော်တို့ထီအုပ်ရေပေါ့150ကျွန်တော်တို့ဒါထုတ်လုပ်ထားတယ်ပေါ့150မှာကျွန်တော်တို့အခုရောင်းချလို့ရောင်းချနေတာမြန်မာအာရောင်းချမှုအာနည်းနေတဲ့အနေအထားဖြစ်တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့မှာဒီအုပ်ကြီးတောက်ကိုဒါဒီအဆောင်ကြီးတရာပါလေပေါ့နော်။အဲ့ဒီအုပ်ကြီးကျွန်တော်တို့မှာအလွန်ဆုံးဒါ80ပဲရောင်းရတယ်ကြာ။ကျွန်တော်တွေအများကြီးကျင်နေတယ်ဖြစ်နေတယ်။အခုရောင်းရတဲ့ထီဘိုးပါဆိုကျွန်တော်လက်နဲ့တစ်လက်စာဘိုးပဲရှိမယ်ကြာ။အဲ့တော့ကြောင့်မို့လို့ကျွန်တော်တို့ကဒီအာနာယူစနစ်ကိုဒါအမြင့်ပါမကျန်းပို့ပြီးတော့ထိထိရောင်းရောင်းနဲ့တော်လန်တိုက်ခိုက်နိုင်ဖို့အတွက်ဒီလက်နက်ကမ်ပိန်းကိုကျွန်တော်တို့လက်နက်ဝယ်ယူဖို့အတွက်ဒီ new ထီကမ်ပိန်းကိုကျွန်တော်တို့စတင်ပြီးတော့ရောင်းချရမျိုးဖြစ်တယ်ဗျာကျွန်တော်တို့က2021ဒီအာနာစတင်ပြီးကတည်းကနေပြီးတော့မှကျွန်တော်တို့ကတော်လန်လာတာကဒီနေ့အထိဆိုတော့ဒီအာနာတိန်တတနှစ်နှစ်ကျော်ကာလတော့မှကျွန်တော်တို့တိုက်ပွဲအကြိမ်ကြီးဒါ80ကျော်လာပြီဗျ80ကျော်ရှိမယ်တိုက်ပွဲအကြိမ်80ကျော်ရှိမယ်အဲ့ဒါဘောတဲ့80ကျော်အတွင်းမှာကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေအနေနဲ့ကဒါဟိုထိခိုက်ကိုဘက်ကလည်းဒါထိခိုက်ဒီဆုံးမှုဆိုတာရှိတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ကတိုက်ပွဲကြီးရတော့80ကျော်လောက်ဒါတိုက်ပွဲဆင်နွှဲခဲ့ပြီဖြစ်တယ်ဒီကြဆုံးမှုအနေနဲ့ကတော့ဒါကျွန်တော်တို့ဒီခွေးတွေကြဆုံးမှုကတော့ဒါအများကြီးပေါ့ဗျာကျွန်တော်တို့လည်းမရေတွက်နိုင်လောက်အောင်ဟိုဒါမခံမနိုင်လောက်အောင်ကျွန်တော်တို့ညှပ်လိုက်မယ်အမှကျွန်တော်တရင်မှာကတော်လိုင်းနဲ့နေကြတဲ့ဒီဒါရဲဘော်2ယောက်ဒီဒါကြဆုံးခဲ့ဒါရှိတယ်ဗျလက်လုတ်တင်နဲ့တိုက်နေရတဲ့ပုံမှာရေရှင်မဘလို့ဖြစ်လာနိုင်လဲဆိုတော့ရေရှင်မကတော့အဆင်မပြေနိုင်ဘူးလက်လုတ်တင်နဲ့လေဘာဖြစ်လို့လဲဆိုတော့လက်လုတ်တင်ကဆင်းမဖြစ်ဘူးဗျဒီလက်လုတ်တင်ကိုဆန်းတက်တဲ့ခါမှာကျွန်တော်တို့အနေနဲ့အတက်ဆုံးရှုံးရတာဒီကုလက်အင်္ဂါဆုံးရှုံးရတာတွေကဒါမကြခဏလိုမျိုးဒါကြုံတွေ့နေရတာဒီနေ့အထိဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ရန်တူကဟိုအတာစီးလက်နက်တွေနဲ့ဒါကျွန်တော်တို့ဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုထိုးနှက်နေတဲ့အခါမှာကျွန်တော်တို့တွေလက်လုတ်တွေနဲ့တစ်ချက်ပြတ်မှတစ်ချက်ထောင်းရတဲ့ဒီလက်လုတ်လေးတွေနဲ့တွားတိုက်နေလို့တော့အဆင်မပြေနိုင်ဘူးအဲ့ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ကလက်နက်အင်အားကကောင်းကောင်းမွန်မွန်နဲ့ဒါတံပြန်တိုက်စစ်ဆင်နိုင်ဖို့ကဒါအရေးကြီးတယ်ပေါ့အဲ့ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ကဒီ energy အစိုးရကိုရောပြည်လုံးပြည်ပကအလှူရှင်တွေအနေနဲ့ရောမြေပြင်ရဲ့အနေအထားကိုတခြားလေ့လာပြီးတော့မှမြေပြင်မှာတကယ်လုလုံနေတဲ့အဖွဲ့တွေရှိတဲ့အတွက်ကြောင့်ဒါပုံမူပြီးတော့မှလက်နက်တက်စင်နိုင်ရတဲ့ပုံမူအားဆိုင်ပြီးတော့မှကုညီပေးဖို့ကျွန်တော်အနေနဲ့ရတာမေတ္တာရခံလို့ရတယ်။အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်အနေနဲ့ကလက်နက်တာလည်းအဓိကကြားတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျ။ဟုတ်ကဲ့ဗျာအခုကျွန်တော်တို့အနေနဲ့ကလက်နက်အစစ်တရဝယ်ယူတက်စင်နိုင်ဖို့အတွက်ဒါအညာတူရဲကောင်းနေရတာ new campaign တော်လန်ရစ်တီဖို့ဒါကျွန်တော်တို့ရောင်းချနေတာဖြစ်ပါတယ်။အခုကျွန်တော်တို့ဒီလေးလပိုင်းတရက်နေ့
တရက်နေ့မှာလာကျွန်တော်တို့ဒါဒီအညာတရေကောင်းနေရတာမျိုးတွန်လာရေးကမ်ပိန်းထီရတာဖွင့်လှစ်မှာဖြစ်တယ်ဒါအခုတတိကျွန်တော်တို့မှာတတ်မှတ်တဲ့တက်ကစ်မပြည့်သေးတဲ့အတွက်ကြောင့်မို့ဒါပြည်သူလူထုနဲ့နိုင်ငံတကာမှာရှိနေတဲ့ဟိုမြန်မာပြည်သူလူထုနဲ့ဒါဒေါနာအားလုံးကလည်းပဲဒီကျွန်တော်တို့အညာတရေကောင်းနေအတွက်ဒါအစမိတ်စာတွေကိုတိတိယယပုံမူပြီးတော့တွန်းလှန်တိုက်ခိုက်နိုင်ဖို့အတွက်လက်နက်အစ်စ်လိုအပ်တဲ့အတွက်ကြောင့်မို့ဒီကဘင်းကိုဖွင့်ရခြင်းဖြစ်ပါတယ်။ဒါကြောင့်မို့လို့အာနာရှင်စနစ်ဆိုမြန်မြန်ပြုတ်ဖို့အမြင့်ပြုတ်ဖို့အတွက်တဆိုးမရှိဖို့အတွက်ကျွန်တော်တို့အညာတူရဲကောင်းနေနဲ့အတူအညာတူရဲကောင်းနေကဖွင့်လက်တဲ့ဒီအညာຫນွေဦးထီကိုဒါမဲလက်ထီလက်မှတ်တစောင်းလင်းဒါမြန်မာငွေကျပ်2000နှုန်းနဲ့2000ကျပ်နှုန်းနဲ့ဒါရောက်ချနေတဲ့အနေအထားမှာဒါပူပေါင်းအားလုံးအနေနဲ့ဒါပူပေါင်းပါဝင်ပြီးတော့မှဒါအားဖြည့်ပေးကြပါလို့ကျွန်တော်လည်းပြောချင်ပါတယ်ဗျ။